ဒီကနေ့ဝိညာဉ်တန်းလိုက်စကားပြောနေတဲ့အချိန်မှာတစ်ခုခုတယောက်ဆန်တတာမှာအသက်တော်ထိုးဖောက်မှုနဲ့ဘုရားရဲ့စကားပြောခြင်းရရှိမယ်လို့ကျွန်တော်အထူးအယုံကြည်တာဖြစ်တယ်အာမင် Praise the Lord Hallelujah ကျွန်တော်ဆက်ပြီးမှဒီတစ်ပတ်လည်းယုံကြည်ခြင်းနဲ့ပတ်သက်ပြီးမှဆက်ပြီးမှကျွန်တော်နှုတ်ကိုယ်တော်ငြိမ်းချင်ပါတယ်ဆိုတော့ကျမ်းပိုက်တွေကတော့ကျွန်တော်ဒီ၃ပတ်သလုံး၃ပတ်သလုံးဒီဟာနဲ့ဆိုတော့တတိယပတ်ဖြစ်တယ်အတူတူပဲဖြစ်မှာဖြစ်တယ်ဆိုတော့မဖွင့်တော့ဘူးဟေးပြောအော်ရစာခန်းကြီးဆက်တဲ့အငယ်၁ဒီကောက်ဖယား1 2 3ယုံကြည်ခြင်းသည်မျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုသိမှန်ဆွဲလန်းခြင်းအကြောင်းဖြစ်၏ပြန်ပြောရအောင် 1 2 3 ယုံကြည်ခြင်းသည်မမြင်သေးသောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏ပြောပါလေမမြင်သေးသောအရာတို့ကိုသီမံဆွဲလန်းခြင်းအကြောင်းဖြစ်၏ပြန်ဖတ်ရအောင် 1 2 3 ယုံကြည်ခြင်းသည်မျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုသီမံဆွဲလန်းခြင်းအကြောင်းဖြစ်၏နောက်ဆုံးတစ်ခါယုံကြည်ခြင်းသည်မျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုသီမံဆွဲလန်းခြင်းအကြောင်းဖြစ်၏အာမင်ဟာလေလုယာဒီကနေ့ကျွန်တော်တို့ခရိယန်တက်တာယုံကြည်သူတယောက်ဆန်တက်တာမှာနေ့ရက်စဉ်တိုင်းယုံကြည်ခြင်းနဲ့ခြေလှမ်းတာပေါ့အရန်အရေးကြီးတယ်ဆိုတဲ့အကြောင်းကိုကျွန်မကုန်ခဲ့တဲ့နှစ်ပတ်ဆက်တိုင်းမှာကောင်းကောင်းလေးကျွန်မပြောခဲ့ပြီးဖြစ်နေဒါဆိုရင်ယုံကြည်ခြင်းပဲရရမလဲယုံကြည်ခြင်းပဲရရမလဲဆီရလားအလုတ်ဆီရလားဖះကြောင်းလာပါစတာစီရလာခင်မွန်တဲ့စီရလာဇလီတဲ့စီရလာမဟုတ်ပါဘူးယုံကြည်ခြင်းမရလာလေနှုတ်ကပတ်တော်ကနေတာလားဖြစ်တယ်ဟာလေလုယာယောမဩဝါဒစာခန်းကြီး30အငယ်79အဲ့ဒါကိုဒီကဖတ်ရအောင်ယောမဩဝါဒစာအခန်းကြီး30အငယ်79ယောမဩဝါဒစာအခန်းကြီး30အငယ်79ယောမဩဝါဒစာအခန်းကြီး30အငယ်19တွေ့ရဆုံးဒီကဖတ်ရအောင် 1 2 3တို့ဖြစ်၍ယုံကြည်ခြင်းသည်ချာနာခြင်းအဖြစ်ဖြစ်၏ချာနာခြင်းသည်လည်းဖယားသခင်၏စကားတော်အဖြစ်ဖြစ်၏ဟာလေလုယာတဲ့ဖတ်ရအောင် 1 2 3တို့ဖြစ်၍ယုံကြည်ခြင်းသည်ချာနာခြင်းအဖြစ်ဖြစ်၏ကျမ်းသာချစ်သည်လေဖယားသခင်ဤစကားတော်အားဖြင့်ဖြစ်၏ဟာလေလုယာဒီကနေ့ယုံကြည်ခြင်းပေကလာတယ်လဲဆိုရင်ဖယားသခင်ဤစကားတော်တနည်းအားဖြင့်နောက်ကပတ်တော် The word of God ဖယားရဲ့စကားဖယားရဲ့နောက်ကပတ်တော် The Bible အဲ့ဒီထဲကနေအဲ့ဒီအရာတွေကိုညာညာချာခြင်းအားဖြင့်ယုံကြည်ခြင်းအဲ့ဒီကနေလာတယ်အာမင်ဆိုတော့ဒီကနေ့ကျမတို့ရဲ့နေ့ရက်စနိုင်းတတာထဲမှာနေ့တိုင်းပါအများဆုံးကြားတယ်မေကူလာအမေနေ့တိုင်းကျမတို့ပါအများဆုံးကြားတယ်တီဗီကြည့်တဲ့သူတွေဖြစ်ကြည့်အောင်သတင်းကြည့်တဲ့သူတွေပါအများဆုံးကြားတယ်သတင်းဆိုသတင်းဆိုအများဆုံးကြားတယ်ဖုန်းပြောတာဝါသနာပါတဲ့သူတွေပါအများဆုံးကြားတယ်မကောင်းတဲ့တည်မဲ့အများဆုံးကြားတယ်ဝမ်းနေစရာတည်မဲ့အများဆုံးကြားတယ်အော် तू အဲ့လိုမျိုးဖြစ်သွားပြန်ပြီအော် तू ဒီမကောင်းတော့ပြန်ပြီအော် तू မိသားစုကဒီပြန်ဆုံးသွားပြန်ပြီ information လာလာဘာမဲ့ကြားရလဲဝမ်းနေစရာတည်နေလေအစင်မပြေတဲ့တည်နေဒါမဲ့ကြားရတယ်ဟုတ်ပါသလားအလောက်ခွင်းထဲမှာအလောက်လောက်နေတဲ့သူတွေဘာတည်းကြားရလဲSupervisor ရဲ့ pressure ပေးမှုတွေ Manager ရဲ့ pressure ပေးမှုတွေ Supervisor pressure မရှိတဲ့အလုပ်သမားတွေအလုပ်လုပ်နေတဲ့သူတွေအများကြီးရှိတယ်။ဘာတင်းကြရလဲ Manager ဆိုတော့ကျမတို့လူတိုင်းလူတိုင်းကကျမတို့ရဲ့ပတ်ဝန်းကျင်ကနေတင်းကအမျိုးမျိုးကြရတယ်။မတူညီတဲ့တင်းတွေအမျိုးမျိုးကြရတယ်။တင်းဆိုရရင်အမျိုးမျိုးကြရတယ်။အဲ့ဒီတင်းကောင်းလေးကြရပါလေ။ကြရပါလေ။တော့အဲ့ဒီဟာလေးကကျမတို့ရဲ့အတွင်းထဲမှာရှိတဲ့ကျွန်တို့ရဲ့အာယုံ၅ပါးစလုံးကိုသွန်လကောင်းကျွန်တို့ရဲ့အတွင်းဝိညာဉ်ကို
တော်ကလွှမ်းမိုးသွားပြီဆိုရင်အဲ့ဒီလွှမ်းမိုးမှုကနေကျမတို့ကဘာဖြစ်လာလဲဆိုရင်အဲ့ဒီရပေါ်မှာပြောဆိုခြင်းနဲ့အဲ့ဒီရပေါ်မှာအုံနောက်ကနေစဉ်းစားပြီးယုံကြည်မှုဖြစ်လာတော့တာအာမင်အာမင်အဲ့ဒီတော့ကြောင့်နောက်ကဘတော်ကရှင်းရှင်းလင်းလင်းပြောထားတာဒီကနေ့ယုံကြည်ခြင်းနဲ့အသက်ရှင်နိုင်ဖို့ရန်အတွက်ဒီကနေ့ဖြောင့်မတ်သောသူများယုံကြည်စွာနဲ့အသက်ရှင်နိုင်ဖို့ရန်အတွက်အဲ့ဒီယုံကြည်ခြင်းကဘယ်ကနေပဲလာတဲ့ဆိုရင်ဖယားသခင်ရဲ့စကားတော်အားဖြင့်ပဲလာတယ်ဟာလေလုယာလက်ခုပ်ပြရတဲ့သူများနာမတော်ကိုကောင်းချီးပေးကြရအောင်အာမင်အဲ့ဒီယုံကြည်ခြင်းကခင်မွန်တဲ့ရဲ့အပိစကားကနေမလာဘူးအာမင်အဲ့ဒီယုံကြည်ခြင်းကသတိတဲ့ရဲ့ပြုစုယူရမှုကလည်းမလာဘူးအဲ့ဒီယုံကြည်ခြင်းကကျမတို့ရဲ့ supervisor တွေကျမတို့တစ်ထည့်ကမင်းကိုပါမင်းနဲ့ပေးမယ်နော်လို့အဲ့ရလည်းမလာဘူးကျမကြားဘူးတယ်ပါမင်းနဲ့လူတယောက်ကျမပြောတာကျွန်တော်ကိုပါမင်းနဲ့ပေးမယ်လို့ပြောလို့တဲ့ကျွန်တော်အလုပ်တော့မပြောင်းဘူးတဲ့ဒါပေမဲ့အခုထိပါမင်းနဲ့မရဘူးတဲ့ယုံကြည်မိတာဆိုဒီကနေ့ကျမတို့ရဲ့အတွင်းဝိညာဉ်ထဲကနေယုံကြည်နိုင်မှုပေးနိုင်တဲ့အရာတွေတစ်ခုပြီးသွားအရာတွေဖခင်ရဲ့စကားတော်ဖြစ်ပါတယ်ဟာလေလုယာဟာလေလုယာအဲ့ဒီစကားတော်ကပဲကျမတို့ကိုယုံကြည်ခြင်းကိုဘေးနောက်လောက်ပေးတာဖြစ်တယ်အဲ့ဒီသမာဓိကပဲကျွန်တော်တို့ကိုလွတ်ချင်းပေးတာဖြစ်တယ်အဲ့ဒီသမာဓိကပဲကျမတို့ကိုချမ်းသာခြင်းပေးတာဖြစ်တယ်အာမင်အဲ့ဒီသမာဓိကပဲကျမတို့ကိုပြည့်စုံတဲ့တတ်တာကိုရရှိစေတာဖြစ်တယ်အဲ့ဒီသမာဓိကကပဲခက်ခဲကြမ်းတမ်းတဲ့ဘဝပြဿနာတွေအแทမှာရင်ဆိုင်ကျော်လွန်တဲ့တတ်သိယုံကြည်ခြင်းကိုဒီသမာဓိကနေပဲရရှိတာဖြစ်တယ်အာမင်အာမင် Praise the Lord Hallelujah အဲ့ဒီကြောင့်ယုံကြည်ခြင်းသည်ဒီကနေ့ကျမတို့တို့ကယုံကြည်ခြင်းတာရွတ်တတ်ခြင်းလဲဆိုရင်ယုံကြည်ခြင်းဒီဘာအဖြစ်ရလဲကြားနာခြင်းအဖြစ်ရတယ်။ဘာကိုကြားနာရမှာလဲဖခင်သခင်ရဲ့စကားတော်ကိုဟာလေလုယာအာမင်ကျွန်နှစ်ကောအခန်းကြီး9အငယ်ခွနှစ်ကိုတစ်ချက်ဖတ်ချင်ပါတယ်နှစ်ကောအခန်းကြီး9အငယ်ခွနှစ်ထဲမှာဗာရေးထားလဲဆိုလို့ရှိရင်ငါတို့မူကယုံကြည်ခြင်းအဖြစ်ဖြောင့်မတ်ရသောရောက်မည်ဟုညော်လင့်သောယေရှုတော်ကိုဝိညာဉ်တော်အဖြစ်sorry ဒီဟာမဟုတ်ဘူးဒီဟာမဟုတ်နိကောခန်ကြီးငါအငယ်ခွနဲ့အဲ့ဒါမဟုတ်ဘူးနိကောခန်ကြီးငါအငယ်ခွနဲ့ထုတ်အာဘီမာနော်ထောဖရားသခင်သည်ထို့တို့သောအကျိုးကိုခံစားစေခြင်းကငါတို့ကိုပြင်းစင်ပေးတော်သူကဖရားသခင်ပင်ကြီးထောဖရားသခင်သည်ဝိညာဉ်တော်တည်ဟူသောဇယံကိုငါတို့အားပေးတော်မူပြီကျမဖတ်ချင်တဲ့ကျမ်းပိုက်ရဒီကျမ်းပိုက်လည်းမဟုတ်ပြန်ဘူးခဏလေးနော်ကျမကျမ်းပိုက်ပြန်ရှာပေးမယ်ဘာဖတ်ချင်လဲမြန်မာဝင်မယ်လို့ချင်လို့ချင်ချင်ချက်လေးနော်ကျမပြန်ရှာပေးမယ်မှာမရှိခဏလေးနော်ကျွန်မအဓိကပြောချင်တဲ့ဟာတစ်ခုရှိဖို့ဖြစ်တယ်ကျွန်မအင်္ဂလိပ်လိုတစ်ချက်ဖတ်ပြမယ်နော်အင်္ဂလိပ်လိုထဲမှာအင်္ဂလိပ်လိုထဲမှာဘာပြောထားလဲဆိုရင် Corinth 2ထဲမှာပဲဆက်ဖို့အော်ဒီမှာတွေ့ပြီနေကောအခန်းကြီးငါအငယ်ခွနဲ့ကျွန်မခုနဖတ်လိုက်တာအငယ်ခွနဲ့ထဲမှာမျက်မှောက်မမြင်ပဲယုံကြည်မျှော်လင့်ခြင်းရှိသည့်အတိုင်းငါတို့ဒီကျင့်ဆောင်ပြုမှုတွေဖြစ်၍နှစ်ကောခန်းချင်းကအငယ်ခွနဲ့เนาะအဲ့ဒီထဲမှာကျွန်မခုကငါဖတ်ပြလိုက်တာနှစ်ကောခန်းချင်းကအငယ်ခွနဲ့မှာမျက်မှောက်မမြင်ပဲယုံကြည်မျှော်လင့်ခြင်းရှိသည့်အတိုင်းငါတို့ဒီကျင့်ဆောင်ပြုမှုတွေဖြစ်၍အင်္ဂလိပ်လိုထဲမှာအရင်ရှင်းတယ်ဘာလို့ဘလို့ရေးထားလဲဆိုရင်ကျွန်မအင်္ဂလိပ်လိုအဓိကပြောပြချင်လို့ဖြစ်တယ် Walk by faith not by sight အာမင် Walk by faithWalk by faith ယုံကြည်ခြင်းနဲ့ရှောက်လန်းတယ်တဲ့ယုံကြည်ခြင်းနဲ့ရှောက်လန်းတယ်ဆိုတော့ယုံကြည်ခြင်းကဘယ်ကနေရတယ်လဲဖခင်တခင်ရဲ့စကားတော်ဆိုလိုတဲ့ဘောက walk by faith ဆိုလိုတဲ့ဘောက walk by the word of god amen ဘာကြောင့်လဲယုံကြည်ခြင်းကအဲ့ဒီတော့ဘောကနေလာတာကို walk by faith means walk by the word of god ပြီးတော့ not by sightnot by sight ဆိုတော့ဗါလေငါတို့မျက်မှောက်မှာသင်နေရတဲ့အရာတွေနဲ့မလျှောက်ဘဲနဲ့ယုံကြည်ခြင်းနဲ့ရှောက်ရမယ်
not by sight means our sense. Sense ra ba le ayo ayo nga ba ayo nga ba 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 le ba le nyin chi ti twe a mye a cha a na a ya da ayo nga ba so a ri a ya le a long ne a ri ye yong ji chin ne be chuma lo shao ni be so yin naw ka pat daw ga pyo le yong ji chin mo ma ya ai lo ka ga be ye yong ji chin be phit me da ba me walk by faith not by sight naw ka pat daw le ya a tai ပြောဖယားပြောတဲ့အရာကိုယုံကြည်ခြင်းနဲ့ခြေလမ်းလမ်းပြီဆိုရင်တော့ဒီနေ့ဖယားနဲ့တက်တဲ့ယုံကြည်ခြင်းနဲ့ပေါ့ခြေလမ်းလမ်းလာပါဖြစ်တယ်။ဟာလေလုယာ။အာမင်။လူတယောက်ရဲ့တက်တာပြကြည့်ရအောင်။ဒါဝိရဲ့တက်တာပြကြည့်ရအောင်။ဓမ္မရဆိုရင်ပထမဆုံးအခန်းကြီး7ခု။ဓမ္မရဆိုရင်ပထမဆုံးအခန်းကြီး7ခု။အဲ့ဒီအချိန်မှာဘုသူ့အကြောင်းပြရမယ်ဆိုဒါဝိအကြောင်းပြရမယ်။ကျွန်မအဲ့ဒါကိုစင်ချင်းစင်ချင်းနဲ့အရန်အရန်ကိုတရားရှင်ထူးထင်စကားပြောတာဖြစ်တယ်။အဲ့ဒီဟာလေးကိုကျွန်မပြောပြချင်တယ်။ဒါဝိရဲ့ငါအဲ့ဒီအချိန်တော့ကတိုးချင်းကလေးဖြစ်တယ်။သူ့ရဲ့အဖေရဲ့တိုးတွေကိုချိန်ပြီးမှနေတယ်။သူ့အကို၃ယောက်ကတော့ဘယင်ရှာလို့နဲ့ဖိလိပ္ပိလူတွေကိုတွားပြီးစစ်တိုက်တာဖြစ်တယ်။စစ်တွေ့ကြုံရှိတယ်training နဲ့ကောင်းကောင်းတက်ထားတယ်တိုက်ပွဲလည်းအများကြီးဝင်ပြီးသားဖြစ်တယ်ဘလို့တိုက်ပွဲလာလားဘလို့ရန်သူကဘလို့လုပ်တဲ့ရှင်ဘလို့နီးနဲ့တိုက်ရင်ငါတို့ကဘယ်နီးနဲ့တိုက်လဲဆိုတာမတ်တက်တယ်အများကြီးရှိပြီးသားအကဲကြောင့်အများကြီးရှိပြီးသားဆိုတော့တရမဘယင်ရှောင်းလူနဲ့ဣသေလလူမျိုးတွေစစ်တီတော်တွေကဖိလိတိလူနဲ့တို့စစ်သွားတိုက်ဖို့ဖြစ်လာတယ်စစ်သွားတိုက်တဲ့အချိန်မှာဖိလိတိလူတွေဘက်ကနေပြီးမှပါပြောလာလဲဆိုလို့ရှင်ဖိလိတိလူဘက်ကနေပြီးမှ6တောင်နဲ့တထွာအယက်မြင့်သောဂါသမြို့သားဂေါလျက်အမည်ရှိသောသူရဲ့သည်ဖိလိတိတပ်ထဲကထွက်လာ၏။6တောင်နဲ့တထွာတော်တော်ရှိတယ်။ဘုံပေကျော်တယ်လို့ပြောကြတယ်။ဆိုတော့အဲ့ဒီဂေါလျက်ကြီးကထွက်လာတယ်။ကြီးလာရင်ကြောက်စရာအရန်ကောင်းတယ်။လူတွေရဲ့ကောင်းတလုံးကောင်းတလုံးလားနှလုံးလားကြော်ကြော်နေမှာအရန်ထောင်ထောင်ပေါင်းပေါင်းနဲ့စစ်ဝတ်ဒစားနဲ့စစ်ဝတ်ဒစားအပြည့်နဲ့တွေ့လာတယ်ထွက်လာပြီးမှဘာပြောလဲဆိုလို့ရှိရင်အေးဖယားသခင်ရဲ့လူမျိုးတော်တွေဘာလဲဆိုတော့ဣသေလလူမျိုးကဖယားရဲ့လူမျိုးတော်တွေကိုဖယားရဲ့လူမျိုးတော်တွေမင်းတို့ဘက်ကတတိရှိတဲ့လူတယောက်ထွက်ခဲ့ဘာလဲစစ်တိုင်းပဲစစ်တိုင်းပဲငါတို့ရှောင်းနေဆိုရင်ငါတို့ဖိလိတိတမျိုးသားလုံးကဣသေလလူမျိုးတွေခိုင်းသမျှကိုလုပ်ပြီးမှကြုံခံမယ်။အေးဒါပေမဲ့ဖယားလူမျိုးတွေဖြစ်တဲ့ဣသေလလူမျိုးမင်းတို့ရှောင်းနေဆိုရင်တော့မင်းတို့ကတော့ငါတို့ဖိလိတိလူမျိုးစီမှာလာပြီးမှကြုံခံရမယ်ဆိုပြီးမှချိန်ဝါလိုက်တယ်။ဘလောက်ထိအောင်ချိန်ဝါတယ်ဆိုလို့ရှိရင်ရှယ်လေးစလုံးလုံးကျင်းသွားတယ်မနဲ့တခါညနေတခါမနဲ့ထွက်လာပြန်ပြီးကျင်းသွားတယ်တတိရှယ်တွေထွက်ခဲတိုက်တယ်ငါတို့ရှောင်းရင်ငါတို့ကြုံခံမယ်မင်းတို့ရှောင်းရင်မင်းတို့ကြုံခံမနဲ့ထွက်ပြီးပြန်သွားတယ်ညနေကျထွက်လာတယ်ပြန်ကျင်းရတဲ့ထိုနည်း၎င်းပဲအဲ့ဒီအချိန်မှာတဲ့အဲ့ဒီအချိန်မှာတဲ့အဲ့ဒီရဲ့ကျင်းရတဲ့စကားတံကိုကြားတယ်ရှောလူပရှင်နဲ့ဣသရေလအမျိုးသားအပေါင်းတို့ကဘာဖြစ်တယ်လဲဆိုရင်အငယ်7တက်မှာတိတမယာဆိုရင်ခန်းကြီး7ခုအငယ်7တက်မှာဖိလိတိလူပြောသောထိုစကားကိုရှောလူနဲ့ဣသေလလူအပေါင်းတို့သည်ချမ်းနေစိတ်ပြက်လျက်အလောကြောက်ရွံ့ကြ၏ဒီနေ့ရှောလူနဲ့ဣသေလလူမျိုးတွေဖယားရဲ့လူမျိုးတော်တွေလားနေနဲ့အမေကလည်းပြန်လောက်ကြရအောင်နော်သူတို့ကဖခင်ရဲ့လူမျိုးတော်တွေလားဟုတ်ပါရဲ့ဟုတ်ပါရဲ့ဖခင်ရွေးကောက်တဲ့လူမျိုးတော်တွေဖြစ်တယ်ဖခင်ကစစ်ပွဲတိုင်းမှာရှောလူနော်ရှောလူနဲ့သူ့ရဲ့သားယောနသန်စစ်သွားတိုက်လိုက်တဲ့ဖခင်အများနဲ့နိုင်ပေးတယ်ဖခင်ပြောတဲ့အခါမှာသူတို့စစ်သွားတိုက်တယ်တိုက်တဲ့အခါလည်းနိုင်ပေးတယ်လူဘယ်နဲ့ရောက်ပေါ်မှာမမှုတည်ဘူးလူရဲ့စစ်သားဦးရဲ့တတော်ရှိလို့လားမဟုတ်ဘူးရှိတဲ့နောက်နဲ့ကိုဘုရားသခင်အများစစ်တိုက်ပေးတာအာမင်အာမင်တရားကျင့်သူတို့ဘာမှကောင်းချီးမပေးဘူးလားပေးတယ်အောင်မြင်ချီးမပေးဘူးလားပေးတယ်ပေးတယ်စစ်
ဝဲတိုင်းမှာအောင်မြင်ခြင်းပေးတယ်ဒါပေမဲ့ဒီနောက်အောင်မြင်ခြင်းပေးတဲ့ဖခင်ရဲ့အတန်ကိုကြားပြီးမှဖခင်အောင်မြင်ခြင်းပေးတော့ကိုလည်းမြင်တွေ့ရတော့ညာလေဒီတစ်ခါဖီလတီလူတွေကနေအဲ့ဒီဂေါလိယက်ကြီးထွက်လာတဲ့အခါမှာအဲ့ဒီစကားကိုလည်းကြားအလုံးကြောက်ရွံ့ကြတယ်အာမင်အဲ့ဒီကြောင့်ဒီကနေ့ walk by faith not by sight တကယ်လို့တဲ့အာယုံ၅ပါးနဲ့ပဲယုံကြည်ခြင်းနဲ့ခြင်လန်းလာနေတယ်ဆိုရင်လောကကစိတ်ခေါ်မှုတွေကြားတဲ့အခါမှာကြောက်ရွံ့ရတာပဲဖြစ်နေတယ်အာမင်တို့တော့ဖခင်ရဲ့စကားတော်တွေကိုနေ့တိုင်းသုံးလောက်ထားပြီးမှကြားရဆိုရင်တော့အဲ့ဒီစိတ်ခေါ်ခြင်းကကျွန်ုပ်တို့အတွက်ကြီးစွာချီးမွမ်းစရာဖြစ်သွားမှာဖြစ်တယ်။ hallelujah အာမင်အဲ့ဒီချိန်မှာရှောလုံးနဲ့ဣသေလတမျိုးတောင်းကြောက်ရွံ့တုန်လုံးတယ်ဘသူထွက်တိုင်းမလဲဘသူသွားတိုင်းမလဲဆိုပြီးမှအမျိုးမျိုးပြောနေတဲ့အချိန်မှာတဲ့ဒါဝိရဲ့ဖခင်ကဒါဝိရဲ့ဖခင်ယေရှေကဒါဝိကိုခေါ်ပြီးမှကဲဒါဝိရေမင်းတို့အပေါ်တွေစစ်သွားလိုက်တာလဲတော်တော်ကြာပြီဆိုတော့သူတို့စားစီရဖို့သူတို့စားဖို့ရအတွက်ပေါက်ပေါက်တဲ့အေဖာနဲ့မုတ်ဆယ်လုံးနဲ့ဒိန်ခဲဆယ်လုံးကိုယူသွားယူသွားပြီးမှမင်းအပေါ်တွေကိုသွားပေးသွားပေးပြီးတော့အဲ့ဒီတက်ကအရာရှိတွေကိုလည်းဒိန်ခဲဆယ်လုံးကိုပေးလိုက်ပေးပြီးတော့ရှင်ရင်ပေးပြီးမှပဲမပြန်လာနဲ့ဩအပေါ်တွေကိုတိတ်ချမင်းခဲဩနေကောင်းလားဆိုတော့မင်းဩနေကောင်းတယ်ဆိုလို့ရှိရင်အဲ့ဒီသူပြောလိုက်တဲ့စကားတိုင်းငါ့ကိုပြန်ပြီးမှအကြောင်းပြန်ကြဆိုပြီးမှဒါဝိတ်ကလေးကိုအဲ့ဒီအစားတောက်နေတဲ့အဲ့ဒီစစ်တပ်ထဲကိုလွှတ်လိုက်ဒါဝိတ်လေးလေအဲ့ဒီအစားတောက်နေတဲ့အဲ့ဒီစစ်တပ်ထဲကိုလာတယ်သူ့ကိုယ်လေးကိုပေးလိုက်တယ်ပေးလိုက်ပြီးတဲ့အချိန်မှာသူတို့တွေအဲ့ဒီဖီလစ်တီလူတွေကိုစစ်မတိုက်ပဲနဲ့ဒီလိုပဲစိန်ခေါ်တန်းကိုမတောက်ပြန်ပဲနဲ့ဒီလိုနေတာကိုဒါဝိတ်သိတဲ့အခါမှာဒါဝိတ်ကကဲဘာဖြစ်နေကြတာတော့ဘာရင်းညပြဿနာရှိတယ်ဆိုတာပြောတဲ့အခါမှာမကြားဘူးလားဟိုမှာဂေါလိယက်ဖခင်ရဲ့လူမျိုးတော်ဣသေလလူမျိုးတွေငါ့ကိုတိုက်နိုင်တယ်သူထွက်ခဲ့ငါလည်းစစ်တိုက်မယ်ငါနိုင်ရင်မင်းတို့ကြုံခံရမယ်မင်းတို့နိုင်ရင်ငါကြုံခံမယ်ဆိုပြီးမှကြုံကြည်ညာနေတာမကြားဘူးလားတဲ့ဒါဝိတ်ကလည်းရှားပါလေဒါပေမဲ့သူတို့ကြားတဲ့ဟာကွာပါပြီဖြစ်တယ်။ hallelujah hallelujah ရှောလုံးနဲ့ဣသေလစစ်တပ်တွေကြားတာကတော့အဲ့ဒီရဲ့စိန်ခေါ်တံကိုကြားပြီးပါဖြစ်တယ်လေ။ကြောက်ရွံ့နေတယ်။ဒါနဲ့ဒါဝိတ်ကကြားတာကတော့ကြောက်ရွံ့ခြင်းရှိပါသလား။မရှိဘူး praise the lord amen hallelujah hallelujah ဒါဝိတ်ရဲ့တတ်တာထဲမှာအော်အရှင်မင်းကြီးကျွန်တော်ရဲ့အဖအိုးတွေကိုထိန်းတဲ့အချိန်မှာဝန်းနေချင်းသိမ့်တွေကကျွန်တော်အဖရဲ့တိုးလေးတို့လာကိုက်ဆွဲပြီးမှတတ်စားဖို့ရန်အတွက်လုပ်တယ်။ဒါပေမဲ့ကျွန်တော်အဲ့ဒီဝန်းနေအဲ့ဒီချင်းသိမ့်တွေကိုကျွန်တော်တတ်နိုင်ခဲ့တယ်။ဒီမှာဘလို့ရေးထားလဲဆိုလို့ရှိရင်နော်အငယ်35ခါလေးမှာဝန်းဤမုတ်စိတ်ကိုကန်၍ရိုက်တတ်ပါ၏။ကိုယ်တော်ကြိုဒီချင်းသိမ့်နဲ့ဝင်းနှကောင်လုံးကိုတတ်ပါ၏။ hallelujah hallelujah ဒါဝိတ်ကလေးရဲ့နေ့ရက်စဉ်တိုင်းဖြတ်တန်းနေတဲ့သူ့ရဲ့တိုးချောင်းသောဘဝမှာပင်လေဖခင်ရဲ့အတန်ကိုသူအမြဲတမ်းနားထောင်ပြီးမှဖခင်ကိုချီးမွမ်းရတဲ့အသက်ရှင်တဲ့အခါမှာအဲ့ဒီဖခင်ရဲ့စကားတန်ကသူ့အထက်မှာယုံကြည်ခြင်းကိုတည်ဆောက်ပေးရတယ်။ hallelujah amen amen ကြောင့်ဒီကနေ့ကျမတို့ရဲ့ဘဝဖြတ်တန်းနေတဲ့နေ့ရက်တစ်ခုစီတိုင်းမှာနေ့ရက်တစ်ခုစီတိုင်းမှာကျွန်တို့ရဲ့ယုံကြည်ခြင်းကိုအဲ့ဒီဖြတ်တန်းနေတဲ့အခက်ခဲပြဿနာအဲ့ဒီဖြတ်တန်းနေတဲ့စာမေးပွဲတွေကြားရကပင်လေအဲ့ဒီဖြတ်တန်းနေရတဲ့အလုပ်ထဲမှာပင်လေအဲ့ဒီဖြတ်တန်းနေရတဲ့ပညာကိုစီးပူးလေ့လာနေရတဲ့အချိန်မှာပင်လေကျွန်တို့ရဲ့ယုံကြည်ခြင်းကိုဖခင်နဲ့အနေနဲ့ဆက်သွယ်ပြုပြီးမှဘေးအလုံးနိုင်ပွဲတော်ရည်ရည်ကြီးရဖြစ်တယ်။အာမင်။အာမင်။ဘာကြောင့်လဲဆိုတော့ဟိဗြဲကန်ကြီးစတဲ့အငယ်တက်ကယုံကြည်ခြင်းသည် now လား future လား now ဖြစ်တယ် praise the lord အဲ့ဒီကတနာကြီးဖြစ်မှဖခင်ပြရယုံကြည်ခြင်းနဲ့ငါအတော့ချလိုက်တယ်အဲ့ဒါမဟုတ်ဘူး amen amen ယုံကြည်ခြင်းကယခုဖြစ်တယ်ပြောပြောကြည့်အောင်ယုံကြည်ခြင်းသည်ယခုဖြစ်တယ်လို့ပြောရအောင် 1 2 3 ယုံကြည်ခြင်းသည်ယခုဖြစ်တယ် amen amen ကျွန်တော်တို့အရှင်ဘာဖြစ်နေတယ်လဲယုံကြည်ခြင်းနဲ့ဆုတောင်းလိုက်
ကျွန်တော်တို့ရဲ့အရှင်ရဲ့သုံးရနေသလားလူတွေရဲ့ကဲရဲ့ဝေဖန်ခြင်းပြောမယ်လို့ခံစားနေရသလားနောက်တစ်ပတ်တော့လည်းယုံကြည်ခြင်းနဲ့ဝေခံလိုက်ဘာကြောင့်လဲနောက်တစ်ပတ်တော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းယုံကြည်ခြင်းရဲ့အခြေအနေကနောက်တစ်ပတ်တော့ကို Praise the Lord Amen ဒါဝိဒ်ကလေးကတောထဲမှာသိုးချောင်းနေတဲ့အချိန်အမှားပဲနေအဲ့ဒီဝင်းနေအဲ့ဒီချင်းသိမ့်တယ်ရောငါ့ဘက်မှာရှိတဲ့ဖျားသခင်ကတိုင်နိုင်ရတဲ့တက်တိကိုငါ့ကိုပေးတယ်ဆိုတော့သူ့ထဲမှာခိုင်မာပြတ်သားတဲ့ထာဝရဘုရားသခင်တိုင်းကလုံးဝအုတ်တုံကိုးစားတဲ့ယုံကြည်ခြင်းရှိတဲ့ကမှာအဲ့ဒီယုံကြည်ခြင်းအပြင်အဲ့ဒီသရေဆန်ကတော့တည်သွားတာဖြစ်တယ်။အာမင်။အာမင်။ဒီနေ့ကျွန်တော်ရဲ့ဘဝတိုင်းမှာဘာပြဿနာရှိနေလဲ။နေ့ရက်စဉ်တိုင်းမှာဘာခက်ခဲမှုတွေရှိနေလဲ။ဘာမလုံကမလုံလောက်မှုတွေရှိနေလဲ။ယုံကြည်ခြင်းနဲ့နောက်ကပတော်လေးကဖះပြောတဲ့ဟာကိုပဲများများဝင့်ခံပြီးမှငါဖះရတယ်တတ်နိုင်တယ်။တယ်မင်းအရှိလွန်ဖို့တော့ကြိုက်တဲ့သူရှောက်သွားရတော့တယ်။ဟာလေလုယာ။ဘေးအန္တရာယ်ကိုမကြောက်ပါ။ဘာကြောင့်လဲဆိုတော့အဖဖះရဲ့တောင်းဝေးရောနဲ့လှန့်တယ်တော့ကကျွန်တော်ကိုချမ်းသာစေမယ်။ Praise the Lord. Amen. Amen. ဒါဝိဝင့်ခံဝင့်ခံတဲ့အဲ့ဒီရှင်ကြည်ချင်းကအထင်းကနေကြီးထွားစွာနဲ့နေရယူတဲ့အခါမှာတကယ်ပြဿနာအရေးကြီးဖြစ်တဲ့ဂေါလျက်နဲ့တွေ့တဲ့အခါမှာအဲ့ဒီဂေါလျက်ချင်းချောက်လိုက်တဲ့စကားကသူ့အတွက်မဖြစ်သွားလို့လဲဆိုရင်ကြည့်ရအောင်အရင်ပြားလီချင်းကိုမခံတော့ထိုဖီလီတီလူသည်အသက်ရှင်တော်မူသောဖယားသခင်၏ဘူချေတို့ကိုချိန်ပသောကြောင့်ထိုအကောင်တကောင်ကဲ့သို့ဖြစ်ပါလေ။ဟာလေလုယာ။အာမင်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 ။အရှာခေါ်ရတယ်ကျွန်တော်။အော်ဒါဝိဒ်တော်တယ်မှာချင်းသိဝင်းနဲ့တရိတ်ဆန်လေးပါ training မရှိပါဘူးအဲ့ဒီဟာရအလုံးကိုဖျားနာတော့ကိုဆွဲတိုင်ပြီးမှတိုက်ချက်လိုက်တဲ့တပ်ချက်လိုက်တဲ့သူ့ရဲ့အတွေ့အကြုံသူ့ရဲ့ဖျားသခင်ထာနိုင်ယုံကြည်ခြင်း experience ကအာမင်အဲ့ဒီဂေါလျက်ရဲ့စိတ်ခေါ်တံကိုကြားတဲ့အခါမှာမြင်ရတဲ့အရာကတော့ကြောက်စရာကောင်းပါလေအဲ့ဒီဂေါလျက်ကြီးကကောင်းကောင်း training ရှိထားတဲ့လူတစ်ယောက်ပါအဲ့ဒီခေါ်ရကြီးကအရက်ထောင်ထောင်ပေါင်းပေါင်းတယောက်ပါဒါဝိဒ်လေးကခြာတိတ်နေဖြစ်ပါတယ်အာမင်ဒါပေမဲ့ဒါဝိဒ်သူခြာတိတ်ဖြစ်သလား तू အတတ်ငယ်သလား तू အဲ့ဒါကိုကြည့်မယ်နဲ့အာတောထဲမှာဖယားသခင်ငါ့ကိုတရိတ်ဆန်တွေကိုတတ်နိုင်ရတဲ့အခွင့်ဖယားရှင်ပေးထားတာပဲဒီညီရတဲ့ဒီခေါ်ရကြီးအကြီးကြီးဖြစ်ပါတယ်ဒါပေမဲ့တဲ့အဲ့ဒီအကြီးကြီးကို तू ဘယ်လိုပဲမြင်တယ်လဲဆိုရင်ငါတို့ကိုချိန်ပါတော့ကြောင့်အဲ့ဒီချိန်ပါတဲ့လူကတဲ့ထိုအကောင်တကောင်ကဲ့သို့ဖြစ်ပါလိမ့်မည်ဟာလေလုယာဘုရားရှင်လက်ခုပ်ပြီးနေတဲ့အဲ့ဒီတော့ကပါလို့ကျေးဇူးကိုချီးမွမ်းကြရအောင်ပရိသတ်တော်အာမင်အာမင်အာမင်တောင်ကဲ့သို့ဘယ်နောက်ဖြစ်ကြီးနေပါစေအကောင်တကောင်ကဲ့သို့ပဲနေပါစေဟာလေလုယာအာမင်အာမင်ကျွန်တော်ရခွန်ရရတယ်အဲ့ကြောင့်ဒီကနေ့ပြဿနာကိုအကြီးကြီးလို့မြင်ရင်ပုံမြင်တဲ့အတိုင်းပဲကြီးသွားမယ်အာမင်အာမင်ဒါနဲ့အဲ့ဒီကတနာကိုနောက်တစ်ပတ်တော့တရားနဲ့အောင်မြင်ပြီးသားလို့မြင်ရင်ပရိသတ်အကောင်တည်းလို့မြင်သွားမယ်ဖိစလားအာမင်ဒါဝိရဲ့အမြင်ချက်လေအဲ့ဒါကြောင့်အမှန်တရားနဲ့တမန်တရားကဘယ်တော့မှမတူဘူးအော်ဖစ်စစ်ဖြစ်တယ်အာမင်အာမင်အမှန်တရားနဲ့တမန်တရားဘယ်တော့မှမတူကျွန်မအဲ့ဒါကိုလက်တွေ့ကျွန်တော်တခုဆိုင်းရအောင်ပြန်အစဉ်သိဖြစ်လာမယ် Students were Hello တင်ချတော်တယ်လို့ကျွန်မအသတ်မှတ်မယ်ဆိုတော့ student ပုံတော်ကိုကြည့်ရ student ရဲ့သူ့ရဲ့ဖြစ်တဲ့ဟာကဘာလဲဆိုတော့ student ဆိုတာ၄ဘက်လေးလားမဖြစ်ရလဲ student က၄ဘက်လေးလားမဖြစ်ရလဲညီရတယ်၄စင်တီမီတာဆိုရင်အလျားလဲ၄စင်တီမီတာအနံလဲ၄စင်တီမီတာဟုတ်ပါသလားဆိုတော့ဒါကတကယ်လို့များဒီမှာမညီခဲ့ရင်နားလေဖွင့်လို့ပေးပါလို့ဘောက်လဲဆိုတော့ power point ကြောင့်ဖြစ်တယ်လို့ okay so အမှန်တရားနဲ့တမန်တရားကိုကျွန်တော်တို့ခွဲကြပြီ okay ဒါဆိုဒီမှာ student ဘယ်နှခွဲရှိလဲ16မောင်က16တဲ့နောက်တယောက်ပြောပါဦးဟမ်16 second အော်တခုတော့လာပြီ second နဲ့20 20ရပုံများလာပြီတီတီပါစတူရဒီမှာဘယ်နှခွဲရှိလဲ
ဆွဲကံပြီးမှရ
ယုံကြည်ခြင်းတည်ဥသောတမန်တော်မှာအခြေခံလိုက်တဲ့အခါမှာဘလောက်ထိကြီးတဲ့ဂေါလျက်ဖြစ်နေပါစေအကောင်တကောင်ကိုမြင်သွားတာဖြစ်နေ။ဟာလေလုယာ။အာမင်။ဟာလေလုယာ။အာမင်။ဒီနေ့ကျွန်တော်ယုံကြည်ခြင်းကိုလည်းကျွန်တော်ရဲ့အသက်တာထဲမှာထုတ်ကဲလို့အသုံးပြုပါ။ပြဿနာဘလောက်ထိကြီးနေပါစေ။ဖြစ်ရှင်လို့မရတဲ့ပြဿနာဘလောက်ထိရှိနေပါစေ။အော်ဖယားရဲ့နာမနဲ့တော့ဒါအကောင်တကောင်ပဲ။ဟာလေလုယာ။အာမင်။ဟာလေလုယာ။လူတွေကတော့ဂေါလျက်အတန်ကိုကြားပြီးကြောက်ကြတယ်ကြောက်စရာလည်းကောင်းပါတယ်မကောင်းတာမဟုတ်ပါဘူးဒါပေမဲ့အဲ့အမှန်တရားလားတမန်တရားလားအမှန်တရားဂေါလျက်ကကြောက်စရာကောင်းတယ်ခွန်အားအပြည့်ရှိတယ်စစ်လက်နဲ့အပြည့်စုံရှိတယ်အဲ့အမှန်တရားလားတမန်တရားလားအမှန်တရားအမှန်တရားဒါပေမဲ့ဖခင်ကိုရှုံးချည်တဲ့ဣသရေလလူမျိုးတွေဖခင်ရဲ့သားသမီးတွေအတွက်ကတော့အဲ့ဒီဟာကအမှန်တရားဖြစ်နေမဲ့ကျွန်တော်ဗာနဲ့တိုက်ရမှာလေတမန်တော်နဲ့တောင်းပါဗျာ။ဟာလေလုယာ။လက်ခံနေတဲ့ထုတ်ပြန်နာမတော်ကိုကောင်းချီးပေးရအောင်။ဖိတ်စလား။အာမင်။အာမင်။တခုခုပြည့်သွားပါသလား။ဒီမှာဒီရလေးကညံ့ရစေချင်တယ်။မြင်တဲ့အရာပေါ်မှာပဲရှောက်မယ်ဆိုရင်တော့အဲ့ဒါကအမှန်တရားပဲဖြစ်မယ်။ကြော်လွားချင်တယ်မှလည်းကြော်လွားမယ်။ရှောက်လို့နဲ့အဲ့ဒီဣတိရတဲ့တော့ကြောက်နေသလိုကြောက်နေနေတယ်။တို့တော့ကြောက်စရာကောင်းတော်ညာလေ။ထိုတမတရားအဖြစ်ထိုတမတရားမှာဆွဲကန်ချက်ဖြင့်ယုံကြည်ခြင်းနဲ့ခြေလမ်းနားမယ်ဆိုရင်တော့အဲ့ဒီဘလောက်ထက်ဘလောက်ထိကြောက်စရာကောင်းတဲ့တည်တနာမုံတိုင်းဖြစ်နေပါစေအကောင်တကောင်ကဲ့သို့ပဲသင်သတ်မှတ်နိုင်ပါစေဟာလေလုယာအာမင်အာမင်အာမင်အဲ့ဒီတော့ယုံကြည်ခြင်းဒီချားနာခြင်းအဖြစ်ဖြစ်တယ်ချားနာခြင်းဒီစကားတော့အဖြစ်ဖြစ်တယ်အဲ့ဒီတော့ကျောတော့အမှန်တရားပေါ်မှာယက်တည်ခြင်းမဟုတ်ပါနဲ့တမတရားပေါ်မှာနေ့ရက်စဉ်တိုင်းမှာယက်တည်ခြင်းအဖြစ်ယုံကြည်ခြင်းကိုတိုင်းနဲ့နေကြရအောင်ဖိတ်စလို့အာမင်နောက်ချက်ထပ်ပြောချင်သေးတယ်ဒါဝိတ်ကဘလောက်ထိယုံကြည်ခြင်းအားကြီးတယ်ဆိုလို့ရှိရင်ရှောလူကဘယင်ရှောလူကဒါဝိတ်ကိုကဲတော့တိုက်ဖို့လို့ပြောတဲ့ချိန်မှာကျွန်တော်တော့တိုက်မယ်တဲ့အဲ့လိုပြောတဲ့ချိန်မှာသူ့အကိုကြီးကဘာပြောလဲဆိုတော့မင်းဘာဖြစ်နေလဲတော့လည်းမတော့ပဲချိန်တာလေအေးအေးစစ်စစ်နေတာမဟုတ်ဘူးဘာဖြစ်လို့မာနရီတက်နေရလဲ။ဟာသူ့ကိုရီးယားကသူ့ဆူလိုက်သေးတယ်။အဲ့ဒီချိန်မှာရှောလူကလည်းကဲဒါဝိတ်မင်းသွားတိုက်မယ်ဆိုရင်တော့မင်းသွားတိုက်မယ်ဆိုတော့ရှော့ဆစ်လက်နဲ့ဝစ်ဆော်နဲ့ဝစ်သွား။အဲ့ဒီမှာဒါဝိတ်ကဒါရင်မလုပ်ဘူးတဲ့။ဟာလေလုယာ။အာမင်။ဟာလေလုယာ။အာမင်။ဘာကြောင့်လဲဆိုတော့သူကအမှန်တရားမြင်တဲ့အရာပေါ်မှာသွားတာမဟုတ်ဘူး။ခရစ်တော်နာမနဲ့တမန်တော်မှာသူခြေလမ်းလမ်းနေတာ။ပြိဿလော။အာမင်။လူတွေကမြင်နိုင်လား။နေနိုင်ဘူးဒီကနေ့စစ်မှန်တဲ့ယုံကြည်ခြင်းထိုသမားတရားမှာခိုင်ခဲ့တဲ့ယုံကြည်ခြင်းရပြီဆိုရင်လူတွေကမြင်နိုင်ခြင်းမှမြင်နိုင်နိုင်တယ်လူတွေကအယူတော့တတ်မှတ်ကောင်းတတ်မှတ်နိုင်တယ်ဒါနဲ့အဲ့ဒီ revelation ဖြစ်တဲ့သမားတရားဖြစ်စစ်မှန်တဲ့ယုံကြည်ခြင်းရပြီဆိုရင်ယေဝန်စွာနဲ့ဒါဝိဒ်ကတော့ခြင်လန်းလာလိုက်ပါဘုရားရှင်အမှုပြုပါဖြစ်တယ် hallelujah hallelujah amen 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 praise the lord amen နားလည်နိုင်ဖို့ယောက်ျားပြောင်းကောင်းကြည့်ပေးပါစေကျွန်တော်ဒီဟာကအင်းတော်မှာအရန်ကိုတည်စေချင်တာဖြစ်တယ်။အမှန်တရားနဲ့ဘယ်တော့မှချိန်နှံမလန့်ပါနဲ့။တမာတရားနဲ့အနေနဲ့ချိန်နှံလာပါ။အဲ့ဒီတမာတရားကကျွန်တော်ယုံကြည်ခြင်းကိုဘေးလောက်ပေးတာဖြစ်တယ်။အာမင်။ဒါဝိတ်ကကျွန်တော်တို့အကောင်းဆုံးဥပမာဖြစ်တယ်။ပြီးတော့ဒါဝိတ်ကဘာစကားပြောတယ်လား။လူအုံနောက်နဲ့စဉ်းစားရင်လေရလည်းကြီးလိုက်တာ။ကြီးကျယ်လိုက်တာလို့ထင်နိုင်စရာကောင်းတယ်။ဘာကြောင့်လဲဆိုတော့ဒါဝိတ်ကလည်းသွားပြီးလဲသွားပြီးလဲကြောင်းစံကြောင်တရားကြောင်ထင်းကားလုံးကောက်ပြီးမှသွားလဲကြောင်ဂေါလျက်ရှိကိုရောက်တာနဲ့ဂေါလျက်ကပြောတယ်ဟာဖယားရဲ့လူမျိုးတွေလေငါ့ကိုခွဲလို့မှတ်နေလားဒီလိုကလေးလေးတယောက်ကိုဘာကြောင့်ငါနဲ့စစ်တိုက်ဖို့လာခိုင်းရတာလဲဂေါလျက်သူပြောတဲ့အတိုင်းပဲတကယ်ခွဲဖြစ်သွားတာဖြစ်တယ်အာမင်အာမင်နားလည်နိုင်ဖို့ရောက်ဆက်ဖြတ်ကောင်းကြည့်ပါစေကြောင်တစ်ခါတည်းကျမတို့တွေပြောလိုက်တဲ့စကားကဖခင်ရဲ့စီရင်တယ်ခုနဆရာလည်းပြောတယ်ပြောလိုက်တဲ့စကားလည်းဖခင်ရဲ့စီရင်ပေးတာဖြစ်တယ်ဖိတ်စလို့အာမင်ကျွန်တော်တို့ကိုကျွန်တော်တို့အမြဲတမ်းယုံကြည်ခြင်းစကားအမြဲတမ်းပြောဖို့ရတာရောက်ဆရာပြကောင်းကြည့်ပေးပါစေဟာလေလုယာဂေါလျက်ကပြောတယ်ဒီမှာတော့အတိအကျပါတယ်နော်ကျွန်မကျမ်းစာကိုဖတ်ပြပြောရင်ဆိုတော့ကျွန်မပြောလို့ကျွန်မဆိုတော့ကျမ်းစာဖတ်ပြမယ်တိတမ7:43မှာဖိလိတိလူကသင်သည်တောင်ဝင်းနဲ့ငါ့ခြံသို့လာရမည်အကြောင်းနာဒီခွေးဖြစ်တော်မူမင်းလေဟာငါလိုထွတ်ထွတ်ကြမ်းကြမ်းတန်တန်မောင်မကြီးကြီးမောင်မကိုလာတိုက်မဲ့ကောင်ကိုခြာတိုက်ကလေးကိုလာပို့တယ်ငါ့ကိုခွေးတော့
ထင်မှတ်နေသလားငါ့ကိုမထိတ်လေးစားလို့သလားအဲ့ဒီပြောတဲ့အတိုင်းဂေါလျက်တကယ်ဖြစ်သွားတာဆက်ပြောရဆက်ဖိုက်ရအောင်အဲ့မှာဒါဝိတ်ကပြောလဲဆိုတော့လေးစားမှာဒါဝိတ်ကလည်းတင်းဒီဒါလန်ကီတော့ပါလေငါထန်လို့လာဤနာဒီတင်ချင်းပါသောဤတေလဘိုချေတို့ဖရာသခင်ကောင်းကင်ဘိုချေရှင်သာရဘုရားဤနာမတော်ပါလေသိရှိရသောလာဤသာရဘုရားဒီဒီမှာဒါဝိတ်ယုံကြည်ခြင်းစကားပြောပြီနော်နားထောင်ရအောင်သာရဘုရားဒီတင်ကိုငါလက်၌ယနေ့အပ်တော်မူသဖြင့်ပင်ကောငါတန့်ရွှေ့လေပင်ကိုဖြတ်မိဟာလေလုယာအာမင်ဒါဝိတ်လေပင်ဖြတ်မယ်လို့ပြောတာဒါပါလားဘာပါလားလဲသူမကြောက်ခဲလောက်လွဲတောင်ဝင်ဒီတိုင်းရုပ်တရားကြားတယ်ဆိုရင်တော့တော်ကိုကြီးကျယ်တဲ့ဒါဝိတ်ကလေးပဲစစ်မှုအတွေ့အကြုံလည်းမရှိစစ် training လည်းမရှိတော့ထိနေတဲ့တော့ចောင်းသားလေးဘာကြောင့်များခေါ်ရက်ကိုဖျားတခင်ငါလက်မှာမင်းကိုအပ်ပြီးမင်းကိုငါတတ်မယ်ငါတတ်ပြီးမှမင်းလဲပြီးကိုဖြတ်မယ်လို့ဘာကြောင့်ပြောရတယ်ဒါမဲ့ယုံကြည်ခြင်းနဲ့ဒါကိုပြောနေတာဟာလေလုယာအာမင်ဟာလေလုယာအာမင်အဲ့ဒီတမန်တရားကြည့်တော့ယုံကြည်ခြင်းလူတွေမမြင်နိုင်ဘူးလူတွေကတော့အတန်တရားကိုပဲမြင်နေမှာဒါပေမဲ့တမန်တရားတည်ယူသောယုံကြည်ခြင်းကိုမမြင်ဘူးဒါပေမဲ့ဒါဝိတ်ထဲမှာအဲ့ဒီယုံကြည်ခြင်းကရှင်သန်ပေါက်ဖွာတည်ဆောက်ပြီးသားဖြစ်တဲ့အတွက်ကြောင့်သူယုံကြည်ခြင်းနဲ့ရှင်သန်လာနိုင်တယ်ဖြစ်တယ်ဟာလေလုယာသူ့လက်ထဲမှာဘာတွေကိုင်နေပါစေဒါမရှိရင်လည်းကိစ္စမရှိဘူးဖခင်သူ့ကိုငါ့လက်ထဲအပ်ပြီးငါသူ့လက်တင်းကိုဖြတ်ရမယ်လို့ယုံကြည်ခြင်းနဲ့ဝန်ခံပြောဆိုလိုက်တဲ့စကားအတိုင်းဒါဝိတ်ဖြစ်သွားတယ်အာမင်ဂေါလျက်ကလည်းထိုလိုကောင်းမယ်နာမခွေးလုံးမနေသလားလို့သူပြောတဲ့စကားတိုင်းအဲ့ဒီတိုင်းကသူရှုံးသွားတယ်ဒါဝိတ်ကဂေါလျက်မှာပါတဲ့သူရဲ့ဓာတ်နဲ့ဂေါလျက်ရဲ့ခေါင်းကိုဖြတ်ပလိုက်တယ်ဟာလေလုယာဟာလေလုယာဆိုဒီနေ့ကျွန်တော်စဉ်းစားရအောင်အမှန်တရားကတော့ကြောက်စရာကောင်းပါလိမ့်မယ်အမှန်တရားကတော့ဖြည့်ရှင်းရခတ်ပါလိမ့်မယ်အမှန်တရားကတော့အိမ်ဘလို့ဝယ်နိုင်ပါမလဲအမှန်တရားကတော့အလုပ်ဘယ်လိုရနိုင်ပါမလဲအင်္ဂလိပ်စကားလည်းမပြောတတ်ဘူးအမှန်တရားကတော့ကျမတို့အသင်းတော်အတွက်ဆိုရင်အမှန်တရားကတော့အသင်းတော်မှာလည်းဘာမှမနေရရလက်စုပ်လက်ကင်ပြနေတာတခုမှမရှိဘူး negative စကားတွေစဉ်းစားချင်တော့စဉ်းစားကြဖြစ်နေမှာသို့တော်ကြီးကျမတို့ထူပဲခွန်အားပေးခြင်းနဲ့အမှန်တရားပေါ်မှာကျွန်တော်တို့ရက်နေရမှာမဟုတ်ဘူး။ဖခင်တခင်ရဲ့တမန်တရားပေါ်မှာရက်နေရဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အဲ့ဒီတမန်တရားပေါ်မှာယုံကြည်ခြင်းနဲ့ရက်နေရဖြစ်တယ်။လူတွေကမြင်ချင်မှမြင်လိမ့်မယ်။လူတွေကလက်ခုပ်တီးချင်မှတီးလိမ့်မယ်။လူတွေကအားပေးချင်မှအားပေးလိမ့်မယ်။ဒါပေမဲ့ကျွန်တော်တို့အထက်မှာရှိတဲ့ယုံကြည်ခြင်းကိုအများအပြားအပ်လို့ရအောင်။ဟာလေလုယာ။အာမင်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 ကြားချင်ပါလေ။အာမင်။အာမင်။ Praise the Lord. Amen.Hello. အရှက်ဆိုင်ပါစေ။ Hallelujah. တကယ်လို့ရှာရအောင်။တကယ်ချင်းကြားရအောင်လို့ပြောရအောင်။တကယ်ချင်းဆက်မပြောကြားသေးလားလို့။အဲ့လေ။ရှင်ကြီးချင်းနဲ့ချင်းလာရအောင်။ရှင်ကြီးချင်းနဲ့ချင်းလာရအောင်။လူတွေကတော့ဖာမင်းတက်လို့ရမှအိမ်ဝင်လို့ရမယ်။မှန်ပါလေ။မမှန်တာမဟုတ်ပါဘူး။မှန်ပါလေ။လူတွေကတော့ယောက်ျားတယောက်ရဲ့အလုပ်ဖာမင်းနဲ့အလုပ်နဲ့မရဘူးမိန်းမအလုပ်လုပ်မှလည်းရမယ်မှန်ပါလေအဲ့ဒါမှန်ပါလေမမှန်တာမဟုတ်ဘူးထိုင်မဲ့ကျွန်တော်ယုံကြည်ခြင်းကိုနည်းနည်းလေးမြင့်ရအောင်လေ praise the lord amen ဖခင်တတ်နိုင်တဲ့ဆိုယုံကြည်ရအောင်လေ hallelujah amen ရှောလုံးနဲ့ဤတဲ့လူမျိုးတွေလို့အော်ငါတို့မလုံနိုင်ဘူးထင်တယ်နော်ဂေါလျက်ကိုကြည့်မှမလုံနိုင်ဘူးထင်တယ်နော်ဆိုတော့ကြောင်ရုံနဲ့စိတ်မဟုတ်ရအောင် hallelujah amen အရှင်တော်ကရှောလုံးနဲ့ဤတဲ့လူမျိုးတွေစစ်ပွဲအချင်းချင်းနိုင်ခဲ့တာပဲဘာကြောင့်အောင်မြင်ခြင်းပေးတဲ့ဘုရားသခင်ကဘာကြောင့်မယုံကြည်ကြတာလဲ။အာမင်။နေဖို့ထောက်စရာရှိတယ်။အဲ့ဒီတော့ကြောင့်ဒီနေ့သူပဲခွာပေးခြင်းလေ။နေတိုင်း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 မှာ Fight now fight is so good at time နေတိုင်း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 မှာယုံကြည်ခြင်းနဲ့ခြင်လမ်းလိုက်ရအောင်။ယုံကြည်ခြင်းကအမြဲတမ်းဘယ်အောင်လုပ်ရ။ကိုယ့်ရဲ့စာတင်နေတဲ့
့အချိန်မှာအလုံးလုံးနေတဲ့အချိန်မှာကျွန်တော်ရဲ့ယုံကြည်ခြင်းကိုအမြဲတမ်းဘေးအောင်လုပ်ရအောင်။ဘာကြောင့်လဲဆိုတော့ဖခင်တခင်ကအဲ့ဒီနေရာမှာကျွန်တော်တို့ကို training ပေးပြီးမှကြီးမားသောအမှုဒါဝိဒ်ကဲ့သို့ရင်ဆိုင်လာတဲ့အခါမှာအတောင်ကဲ့သို့မြင်လို့ဖြစ်တယ်။ Praise the Lord ကြီးမားတဲ့ giant ကဲ့သို့မြင်စေခြင်းနဲ့အတောင်ကဲ့သို့အောင်ငါ့ကိုအတောင်တွေကိုလည်းနိုင်ခဲ့ပြီးသားပဲ။ဒါနဲ့ဖခင်နာမနဲ့ငါသွားရင်နိုင်ပြီးသားပဲ။သူဟာငါ့အတွက်အကောင်လေးပဲဖြစ်တယ်လို့အာမင်ကျမတို့အသက်တာလေးကလည်းပြောချနိုင်ဖို့ရန်အတွက်နေ့ရက်စင်တိုင်းမှာကျမတို့ယုံကြည်ခြင်းနဲ့ရှင်နာနာဘုရားရည်ကြီးရယ်ဖိစလောအာမင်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 အဲ့ဒီတော့ကြောင့်ဒီနေ့နှုတ်ဆက်စကားနဲ့ယုံကြည်ခြင်းစကားများများပြောရအောင်ယုံကြည်ခြင်းစကားများများပြောရအောင်အလုရှပြီလို့ပြောရအောင်တာရဲ့အကောင်နဲ့အလုရှပြီလို့ပြောရအောင်ဒီညာမှာသူချင်းတဲ့သူဖြစ်တယ်လို့ပြောရအောင်။ငါဒီစာလေးကိုနိုင်နေတယ်လို့ပြောရအောင်။ဒီနေ့ဖခင်ရဲ့ကောင်းမြတ်ခြင်းကိုနေ့ရက်စနိုင်းမှာငါမြင်တွေ့ပြီလို့ကြိုကြည့်ချင်းနဲ့ပြောကြရအောင်။အာမင်။အာမင်။အမှန်တရားမှာမရက်တည်ပါနဲ့။တမန်တရားမှာရက်တည်ပါ။သူကပွားပြခြင်း။နောက်ဆုံးလူအဲလိရှေအကြောင်းနဲ့ပတ်သက်မှာအဆုံးသတ်ခြင်းနဲ့ဓမ္မရာဆိုရင်စတုထဆောင်။ဓမ္မရာဆိုရင်စတုထဆောင်အခန်းကြီး6အငယ်8ကနေဆက်ပေါ့။ကျမကဒီလိုပဲပြောလိုက်တော့မယ်။အဲ့ဒီရှင်နဲ့သူ့တပည့်တွေကဖခင်ကအရန်ကောင်းကြည့်ပေးတယ်အဲ့ဒီရှင်ကိုကောင်းကြည့်ပေးတဲ့အခါမှာရှုရီတပ်တွေကသူတို့တွေကိုလာပြီးစစ်ပိုင်းတဲ့အခါတိုင်းအဲ့ဒီရှင်ကသူ့နိုင်ငံကဘယ်ရင်နဲ့တော့ပြောပြီးမှအနေနဲ့သူတို့စစ်နိုင်တယ်။တကယ်ကြတော့အဲ့ဒီရှုရီတပ်ကလူတွေကအဲ့ဒါဆိုလို့ရှိရင်အဲ့ဒီရှင်နဲ့အဲ့ဒီရှင်ဒီရဲ့နေရာကိုတော့တွားပြီးမှတွားဝိုင်းတယ်တွားတတ်မယ်ဆိုမှတွားဝိုင်းတဲ့အချိန်မှာစစ်သားထောင်နဲ့ချီပြီးမှသူ့အိမ်ကိုပတ်ပတ်လည်မှဝိုင်းတယ်ဝိုင်းတဲ့အခါမှာမနဲ့မောလင်းတဲ့အခါမှာတဲ့ဒီမှာပြောဒီမှာဘလုံးရေးထားလဲဖတ်မယ်เนาะအငယ်15မှာဓမ္မရဆိုရင်စတုတ္တဆောင်ခန်းကြီး6အငယ်15ပါနက်နက်ဆော့ဆော့ဘုရားသခင်လူဤဂျုံဒီထား၍ပြင်သို့ထွက်သောအခါညင်းစည်းတဲ့ရထားစည်းတဲ့ဘိုလ်ချေတို့ဒီမြို့ကိုဝိုင်းရရှိကြသည်ဖြစ်၍အိုသခင်အဘယ်သို့ပြုရပါမည်ဟုမိမိသခင်အားဆို၏အဲ့ဒီရှင်တပည့်ကအရန်ကြောက်တာဘာကြောင့်လဲဆိုတော့သူမြင်လိုက်တဲ့အရာကစက်တဲ့သူ့ကိုဝိုင်းတယ်လို့မမြင်တာအရန်ကြောက်တယ်အရန်ကြောက်တယ်အဲ့မှာအဲလိရှဲကပြောတယ်အဲလိရှဲကမစိုးရိမ်နဲ့ငါတို့ဘက်နိုင်နေတော့သူတို့သည်ယံသူတို့ဘက်နိုင်နေတော့သူတို့တဲ့တာ၍ညာကြသည်ဟုဆိုတယ်ဟာလေလုယာအာမင်အဲလိရှဲပြောတယ်ဘာမှမစိုးရိမ်နဲ့အဲ့ဒီငါတို့ကိုဝိုင်းထားတဲ့မြစ်စီတရဲ့အဲ့ဒီတတ်တယ်ကားလေအဲ့ဒီတတ်တယ်ထက်ငါတို့ဘက်မှာရှိရလူတွေကပေါ်ပြီးမှများတယ်လို့ပြောတဲ့အခါမှာသူ့တပည့်တွေနားမလည်နိုင်ဘူး။ဘာပြောနေရလဲလို့ပြောတဲ့အခါမှာအင်္ဂလိပ်ရှာမှာပါဆက်ပြောလဲဆိုရင်။ "Oh Tara Pia" တဲ့အငယ်ဆက်ပုံပါနော်။ "Oh Tara Pia" ဤသူသည်မြင်နိုင်သည့်အကြောင်းသူဤမျက်စိကိုဖွင့်တော်မူပါဟုဆုတောင်းသည့်အတိုင်း Tara Pia သည်ခြုံလူနေမျက်စိကိုဖွင့်တော်မူသည်ဖြင့်အဲလိရှဲပလနတဒောင်လုံးဒီမိင်းင်းမိရထားတဲ့ပြည့်ဒီကိုမြင်လေဟာလေလုယာအာမင်ဟာလေလုယာအဲလိရှဲကိုအဲလိရှာဖျားသိတာမှာကိုတော်တဲ့ကျွန်တော်ရဲ့တပည့်လေးကိုတော်ပြုတဲ့အမှုကိုမြင်နိုင်ဖို့ရန်အတွက်သူ့ရဲ့မျက်စိကိုဖွင့်ပေးပါအဲလိရှဲကကျွန်တော်ရဲ့တပည့်လေးယုံကြည်ခြင်းနဲ့မြင်နိုင်ဖို့ရန်အတွက်ဖွင့်ပေးပါလို့မပြောဖိစလားသူမျက်စိကိုဖွင့်ပေးလိုက်ပါ။ဘာကြောင့်လဲဆိုတော့အဲ့ဒီနေရာမှာရှိပြီးသားမဟုတ်လို့ရှိတယ်။အဲ့ဒီနေရာမှာဖယားတတ်ချထားတဲ့အရာတွေအလုံးရှိပြီးသားဖြစ်တာကိုအဲ့ဒီရှင်ကမြင်တဲ့အခါမှာအဲ့ဒီသူ့တပည့်လေးမြင်နိုင်ဖို့အတွက်သူ့မျက်လုံးကိုပဲဖွင့်ပေးပါလို့ဘုရားထာဝရဆုတောင်းပါတယ်။အာမင်။အာမင်။ကျွန်တော်ဒီနေ့ကျွန်တော်ရဲ့တက်တာမှာယုံကြည်ခြင်းငါကဆံမလောက်ယုံကြည်ခြင်းမှမရှိနိုင်တာ။ငါကဆရာပုံလို့လို့ယုံကြည်ခြင်းမှမရှိနိုင်တာငါတို့ကတော့ရိုးရိုးယုံကြည်သူပဲလေမဟုတ်ဘူးမိတ်ဆွေဖခင်ရှင်ကျမတို့အထင်မှထည့်နေပြီလားလေဟာလေလုယာအာမင်ဒီကနေ့ကျမတို့ရဲ့ဝိညာဉ်စီကိုဖွင့်ပြီးမှအဲ့ဒီအဲလိရှဲတပည့်ကအဲလိရှဲကသူ့မျက်စီကိုဖွင့်ပါလို့ဆုတောင်းတဲ့အချိန်သူ့တပည့်လေးကယံသူတတ်တယ်ဖခင်ဝိုင်းထားတဲ့တပ်ပုံညင်တာကိုမြင်တဲ့အခါမှာတာရဲ့ဝမ်းမြောက်သွားတာထုံဒီလည်းကောင်းပဲဘေးဆွေနဲ့ကျမတို့တားလဲပါလေအခက်ခဲပြဿနာတွေတောင်းလို့ပုံမှမကြော်နိုင်တော့ဘူးလို့ကျမတို့စိတ်ထဲမှာထင်နေတယ်ဆိုရင်ဝိညာဉ်တော်ဖခင်ကျမမျက်စိကိုဖွင့်ပေးပါဟာလေလုယာကျမတို့ထင်ပါယုံကြည်ခြင်းရှိပြီသားဖြစ်တယ်
ယုံကြည်ခြင်းမိတ်ဆွေတွေကျွန်တော်တွေမှာရှိပြီးသားဖြစ်တယ်။ယုံကြည်ခြင်းနဲ့ခြင်လန်းလာပြီးမှမြင်ဖို့ရန်အတွက်ကျွန်တော်တို့ရဲ့ဝိညာဉ်မျက်စိကိုဖွင့်ပေးပါဆိုပြီးမှဘုရားခင်နဲ့မှာဆုတောင်းဖို့ပဲကျွန်တော်တွေ။အာမင်။အာမင်။အာမင်။ Praise the Lord. Amen. ယုံကြည်ခြင်းသည်အရင်တော့လားအနာဂတ်မှာလားယခုလား ယခုဖြစ်တယ်။ယုံကြည်ခြင်းသည်ဘာမှယုံကြည်ခြင်းသည်အနာဂတ်လားအတိတ်ကလာလာယခုလားယခုဖြစ်ဟာလေလုယာဟာလေလုယာကိုကိုကိုပြောရအောင်ယုံကြည်ခြင်းသည်ကျွန်ုပ်၌ယခုဖြစ်သည်လို့ပြောရအောင် 1 2 3 ယုံကြည်ခြင်းသည်ကျွန်ုပ်၌ယခုဖြစ်သည်ပြန်ပြောရအောင်ယုံကြည်ခြင်းသည်ကျွန်ုပ်၌ယခုဖြစ်သည်ပြန်ပြောရအောင်ယုံကြည်ခြင်းသည်ကျွန်ုပ်၌ယခုဖြစ်သည် Praise the Lord Amen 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 ငါပြဿနာကြောင့်ကယုံကြည်ခြင်းနဲ့ဖြစ်ရှိနိုင်မှာမဟုတ်ဘူးအခုဖြစ်နေတဲ့အချိန်မှာပဲလေမိတ်ဆွေယုံကြည်ခြင်းနဲ့ချိန်လန်းနိုင်တယ်စမ်းတကြည့်ပါ၊နီးစမ်းကြည့်ပါ။အဲ့ဒီယုံကြည်ခြင်းတစ်ဖက်ဖက်နဲ့ညှက်တတ်တာမှဖြစ်တယ်။အာမင်။အာမင်။အမှန်တရားနဲ့အသက်မရှင်ပါနဲ့။တမန်တရားတည်ဟူသောယုံကြည်ခြင်းနဲ့ဘုရားခင်တကရီဗယ်လေးရှင်းရတဲ့တိတောင်အဲ့ဒီယုံကြည်ခြင်းတမန်တရားနဲ့အသက်ရှင်ပါ။အခုနစတူရဲပေါ့။မြင်လိုက်တဲ့အခါမှာတော့တစ်ခုလုံးလုံး16ခုလုံးလုံးဖြစ်နေတယ်။ဒါပေမဲ့သေးချတွက်ကြည့်လိုက်အခု30ရှိပါတယ်။ခေါင်းကြီးတကောင်းပဲ။ဒီနေ့ဖြစ်ကြလာတဲ့အမှုတစ်ခုစီတိုင်းမှာဒါကတော့မှန်နေတာပဲမှန်နေတာပဲဆိုပြီးမှအဲ့ဒီအမှန်တရားကိုမရှက်ပါနဲ့အဲ့ဒီရဲ့နောက်တစ်ပါးဘုရားကြီးချီးမတော့အမှုပြုမယ်ဆိုရယုံကြည်ခြင်းနဲ့တမန်တော်ပေါ်မှာဆွဲလိုက်မှယုံကြည်ခြင်းနဲ့ခြေနံလာမှာဘုရားကြီးချီးမတော့အမှုပြုမှာဟာလေလုယာအာမင်ဒါဝိလေကယောဂေါလျက်ကိုနိုင်တဲ့ကဲ့သို့အဲလိရှေရဲ့တပည့်ကရန်သူတွေဝိုင်းထားတဲ့တက်ထက်ဘုရားကြီးဝိုင်းထားတဲ့တက်ကပုံများတယ်လို့မြင်တဲ့ကဲ့သို့မိတ်ဆွေနဲ့ကျမရဲ့တက်တာမှာလည်းသာ၍ကြီးတော်မှုကိုတမန်တော်မှာယက်တိချင်းအဖြစ်ယုံကြည်ခြင်းနဲ့မြင်လာနိုင်မယ်ဆိုတဲ့အကြောင်းကျွန်တော်ဒီနေ့နေ့လည်းမှာထူပဲခွန်အပ်ပေးချင်ပါတယ်။အယောက်စတဲ့ဘုရားရှင်ကောင်းချီးပေးပါစေ။အာမင်။အာမင်။အာမင်။ခွန်ရရှိပါသလား။ယုံကြည်ခြင်းသာရဲ့တော်ဖို့ရန်အတွက်စင်သစ်ရှိပြီလား။ဒီနေ့ကျွန်မရဲ့အခုလုံးလုံးစစ်ရှိနေတဲ့ယုံကြည်ခြင်းနဲ့လည်းမရက်ပါနဲ့။ဆက်တက်ပါ။ဆက်တက်ပါ။ဆက်တက်ပါ။ယုံကြည်ခြင်းနဲ့ခြေလမ်းလမ်းကြည့်ပါ။ယုံကြည်ခြင်းနဲ့ဘုရားကိုစိတ်ခေါ်ကြည့်ပါ။ယုံကြည်ခြင်းနဲ့အနည်းအစနဲ့မှခြေလမ်းလမ်းပါ။တမန်တော်နဲ့ကျမတို့ယုံကြည်ခြင်းကိုအများအားအစာကျွေးပါ။ကျမတို့ယုံကြည်ခြင်းတည်းရဲ့စံပြေးနဲ့တက်လာမှာဖြစ်တယ်။အာမင်။စံမှန်နဲ့ယုံကြည်မှုတယောက်ဖြစ်မှာဆိုရင်ထိုကဲ့သို့ခြေလမ်းလမ်းကိုဒီကနေ့မှသူကခေါ်ပေးခြင်း။အယောက်စံပေါ်ပြန်ပြားရင်ကောင်းကြီးချပေးပါစေ။ခဏတော့သူကပတ်တက်ရကြရအောင်။